project များလုံးပဲမင်္ဂလာပါရှင် project များလုံးကိုပြန်လည်ပြီးတော့အကျိုးဆုံးလိုက်ပါတယ် Tire Entertainment Channel ကနေပြီးတော့ဒီနေ့မှာတော့ project များလုံးနားဆင်ဖို့အတွက်တက္ကသိုလ်နေလင်းအောင်ရဲ့တိုင်းသမားရဲ့ညို့လို့အမည်ရတဲ့အတိုင်းဇလန်လေးရဲ့အပိုင်း30ခုနှစ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင် project များလုံးကလိုက်ပါလို့နားဆင်ပေးပါအောင်ရှင်ဝိုင်းရေးဆိုင်တဲ့မေရီတို့ကအတန်ကြာအောင်ဂိမ်းကုန်နေပြီပါခြေကိုဖွားပြီးတော့အသာထလာကြပါတယ်အဆောင်ကန်တွေကရင်မက်တားကောင်တွေကမိသည့်ရာကိုမှကယူမဆိုင်နိုင်အောင်ဖြစ်နေပါတယ်။ဝင်ရေးစိန်ကသူ့စိတ်ကိုတူမထိန်နိုင်တော့တဲ့အတွက်ပတင်းမောက်စီကိုလွှာကနဲ့ခုံတက်သွားနေပါတယ်။အိမ်ထဲမှာတော့အခန်းထဲကိုပုံကနဲ့မြေအောင်ခုံချလိုက်ပါတယ်။ဖိန်ရှင်ချုံတဲ့လူ၃ယောက်ကထိန်နဲ့ချောင်ချသွားပြီးတော့အတန်လာရောင်းကိုလှည့်ချလိုက်ပါတယ်။ဝင်ရေးစိန်ကိုတွေးလိုက်တဲ့နဲ့သူတို့အားလုံးကမျက်လုံးပြူမျက်စံပြူသွားနေပါတယ်။ချောင်ချီကခြေလေးဆူရလာတော့မျိုးရိတ်စားလိုက်မိတဲ့အတွက်လက်ကနဲ့ပြေးထွက်လိုက်ပါတယ်။ဒီချိန်မှာပဲဝယ်ရေးစိန်ကသူ့ရဲ့ခြေထောက်ကိုအဖမ်းချပြီးတော့ဆက်ဆွဲလိုက်ပါတယ်။ချောင်ချီကအမိတို့မှတိမ်းလျှောက်ခြင်းမပြုနိုင်ပဲ။ကန်ရိုက်ခံရတဲ့ကဲကိုလဲကျသွားလိုက်ပါတယ်။ဒီချိန်မှာပဲသူ့ရဲ့ကောင်တဲ့တကားပါကရိုက်မိသွားပြီးတော့တွေးတွေကဖျားခဲ့ကြလာပါတယ်။ချောင်ချီကစဲငင်စဲငင်ဖြစ်နေရနေရုတ်ချီပင်အသက်ထွက်သွားရပါတယ်။ချောင်ချီရဲ့အဖြစ်ဆိုတရက်တပြက်တလုံးမြင်တွေ့လိုက်ရတယ်။ချောင်ရံနဲ့အဖိုးကြီးလူစုံလေးတို့ကရှက်လက်ရှက်ကြောင်လက်ကြောင်နေကြပါတယ်။သူတို့နေရာကအထွက်ပတ်ကိုရှာနေရင်ကနေဝရုံတုံးကပြေထွက်သွားကြပြန်ပါတယ်။ဝိုင်းရင်စိန်ကသူတို့နေရာကိုမြေတို့မှမပြုံးလို့သေးပဲလက်ပိုက်ပြီးတော့ကျင်းနေလိုက်ပါတယ်။အခန်းထဲမှာဖိန်ရှန်ချိုတယောက်တာကြံရစ်ပါတော့တယ်။ဖိန်ရှန်ချိုကအလွန်ရှက်ကင်းမဲ့တဲ့မိမတယောက်ဖြစ်နေတဲ့အတွက်ရှက်မြေတိုင်းရှက်နေပါတယ်။မေရီကသူ့ကိုဆက်ဆုပ်ယွန်ရှာတဲ့အချိန်နဲ့ကြေးလိုက်ပြီးတော့မာထန်ထန်နဲ့ပြောလိုက်ပါတယ်။ဖိန်ရှန်ချိုဝတ်စာလေးပါလေဝတ်လိုက်စမ်းပါ။အခုချိန်ကျမှအဖို့ပြန်ဖို့လိုသိလို့လားရှင်မဲမယုတ်ဝတ်စုဝတ်စံဝိုင်းရေးစိန်ကဒေါတာကိုမထိန်နိုင်တော့တဲ့အတွက်အလိုမာထန်တဲ့အတန်နဲ့ဟိန်ဟောင်းလိုက်ပါတယ်ဖိန်ရှင်ကျော်ကအခုမှလူစိတ်ဝင်လာတဲ့ကဲကိုအနည်းမှရှိနေတဲ့ဝတ်စုံဝတ်လိုက်ပါတယ်ဒါပေမဲ့လည်းတူမဝတ်ထားတဲ့ဝတ်စုံကအလွန်ပါလွန်နေတဲ့အဒီယံဝတ်စုံဖြစ်နေပါတယ်ဝိုင်းရေးစိန်နဲ့အမေရင်တို့ကတူမရဲ့ဝတ်စာစင်ရင်မှုကိုကယူမဆိုင်နိုင်တော့ပဲတူမရဲ့အလှုပ်ရှားမှုကိုသာမျက်ခြေမပြတ်စောင့်ကြည့်နေလိုက်ပါတယ်။ဒီချိန်မှာပဲဖိန်ရှင်ချိုကမခိုးမကက်အလေးတန်နဲ့ပြောကြလာလိမ့်ပါတယ်။ကျမကဘယ်ကလူတွေများရောက်လာတဲ့လို့လက်ဆက်သက်တော့ရှင်တို့နဲ့ရောက်ပင်ဦး။ခင်ဗျားတိတ်ကွန်းအံ့ဩနေသလား။မအံ့ဩပါဘူးရှင်မအံ့ဩပါဘူး။ဖိန်ရှင်ချိုရဲ့မထေတ္တိမူရာကြောင့်ဝိုင်းရေးစိန်ကပခုံးတို့သွားလိမ့်ပါတယ်။မေရီကဝိုင်းရေးစိန်ကိုလှမ်းမောကြည့်လိုက်ပြီးဖိန်ရှင်ချိုကိုလှမ်းမိလိုက်ပါတယ်။ဖိန်ရှင်ချိုရှင်ကမေယံဘုံမှာဖန်းချုပ်တာတည်းမြန်မြန်ပြောပါမေရင်ရဲ့အမေကအမသည်ပြက်သည်ဖန်းရှင်ချိုကမေရင်ကိုမှဲ့ခနဲ့ပြုံးချင်လိုက်ပြီးတော့ခေါင်းကိုရှင်းခါလိုက်ပါတယ်ဘယ်ကမေယံလဲကျမမသိဘူးဘာလဲခင်ဗျားကကျုပ်တို့ကိုလိန်ဖို့စူးစမ်းနေတာလားခင်ဗျားတို့လောက်သွားတဲ့မြောင်ကျုပ်တို့မသိဘူးထင်နေသလားရှင်တို့ကကျမကိုဘာဝင်လာဆွတ်ဆွဲနေတာလဲဆွတ်ဆွဲနေတာမဟုတ်ဘူးအမှန်ကိုပြောနေတာကျုပ်တို့ကိုဝိလဲကြောင်ပဲနဲ့လုံမနေနဲ့မေယံကိုဘယ်မှာချုပ်ထားတယ်လဲဆိုတာပြောကျမဘာမှမသိပါဘူးမသိတာကိုမင်းနေလို့ကတော့အပေါ့ပဲခင်ဗျားကဘာပြလို့ဒီလောက်တော့ကောင်းမှနေရလဲအေးအေးစိစိမေးတာကိုအေးအေးစိစိမဖြေချင်တော့ခင်ဗျားကထက်ချင်ကွဲသွားလိုက်မယ်ဒီလောက်တော့ချင်းချောက်မင်းစမ်းပါနဲ့ရှင်ပင်လယ်တရေနဲ့မေယံကရှင်တို့နဲ့အတူကြံနေခဲ့တယ်မလားနောက်ပိုင်းမှာဖြစ်ပျက်တာမျိုးကတော့ကျမဘယ်သိနိုင်ပါမလဲဖန်ရှင်ချုံကအကွက်ကြက်ပြင်းရင်းဖို့ကြိုးစားလိုက်ပါဝိုင်းရေးဆိုင်ကမျက်နှာကိုမဲ့ပြလိုက်ပါတယ်။အဲ့ချိန်ရောက်ဆောင်တဲ့လူကနှိုးရခက်တဲ့တကယ်တမ်းကျတော့တဘောကမနှောကောင်းနဲ့အေးအေးတက်တာနှိုးရင်တော့နှိုးရခက်တာဗျ။ရရဆက်ဆက်လှုပ်ပြီးတော့နှိုးရင်တော့လွလွဲကူကူနိုးလာတက်တာချီပဲ။အပေါ်ရပြောမနေစမ်းပါနဲ့။ပင်လယ်တရေနဲ့ရှင်တို့ကြီးကြံနေတဲ့ဥစ္စာကိုမေယံကလည်းရှင်တို့ပဲခေါ်သွားတာမလား။ဟုတ်တယ်လေ။အဲ့ဒီတော့ကပင်လယ်တရေကကျုပ်တို့ကိုအစိတ်မဟုတ်တွင်နေမကြမ်းမကန့်ကြံခဲ့သေးတာပဲ။ဒါကြောင့်သူ့ကိုလက်ဝါးနဲ့ရိုက်တက်ခဲ့ရတာပေါ့။ဒါဆိုကိစ္စကရှင်းနေပြီပဲရှင်။ပင်လယ်တရသိပ်သွားမှာတော့မေယံကရှင်တို့လက်ခုပ်တွေကရေဖြစ်နေပြီပဲဥစား။အခုတော့ဘာမှမဆိုင်တဲ့ကျမကိုလာပြီးတော့ဆွဆွဲနေရတယ်လို့။ရှင်ကတော်တော်ကောင်းပါတယ်မိမပါလား။တကောကလူလာဟစ်နေတာတော်တော်ရေစင်ကကောင်းတာပဲ။ကျမတို့ကရှင်ရဲ့လှည့်စားချက်တွေကိုမသိဘူးထင်နေသလား။အလို့ရှင်။ကျမကဘာတွေများလှည့်စားနေလို့လဲ။ဖန်ရှင်ချူကမင်းတတေနဲ့မြေမြေညီနေပါတယ်။ဝိုင်းရေးစိန်ကသူမကိုစိုက်ချင်နေရင်လည်းမရေချင်းရေချင်းနဲ့ရှင်လိုက်ပါတယ်။အစိတ်ဝင်မျိုးတော်မှာခင်ဗျားကအလေးဆုံးနဲ့အကောက်တည်ဆုံးမိမ့်မပဲ
ခင်ဗျားကဒီလောက်ညင်းနေပါတော့ကျုပ်တို့ကရှင်းအောင်ပြောပြရတော့မှာပေါ့အထူးရှင်းနေဖို့မလိုပါဘူးရှင်ပြဿနာငကိုကလေးကရှင်းနေတဲ့ဥစ္စာကိုကဲပါလေကျုပ်ပြောတာကနားထောင်စမ်းပါပင်လယ်ကြီးရဲ့တိတ်ပြီးတဲ့နောက်မှာမေယံကကျုပ်တို့နဲ့ပါလာတာအမှဲပဲဒါပေမဲ့နောက်တစ်နေ့မှာကျုပ်တို့နဲ့နန်းခွဲပြီးတော့ထောင်စံထမင်းဆိုင်ထဲကိုဝင်လာခဲ့တယ်အဲ့မှာပဲမွေးမင်းသား၃ယောက်ကထမင်းဆိုင်ထဲကနေမေယံကိုဖမ်းခေါ်သွားတယ်အဲ့ဒါကျမနဲ့ပါဆိုင်ကြလဲရှင်တို့ကမကျေနပ်ရင်တော့မွေးမင်းသားတွေရဲ့နာကိုလိုက်သွားဖို့ရှင့်ဖန်ရှင်ချူကစိတ်မရှိတော့ဟဲ့နဲ့ဘူးဆက်ဆက်နဲ့ပြောလာပါဟဲ့ဝိုင်းရီဆိုင်ကဒေါတာဆိုင်နဲ့စိုက်ချင်းလိုက်ပါဟဲ့ဖန်ရှင်ချူကဝိုင်းရီဆိုင်ရဲ့မလုံကိုရှင်မဆိုင်ခဲ့တဲ့အတွက်မျက်လွှာချသွားလိုက်ပါဟဲ့ဝိုင်းရီဆိုင်ကသူ့စကားကိုပြန်ဆက်လိုက်ပါဟဲ့ကျုပ်စကားကိုစောင့်အောင်နားထောင်စမ်းပါမွေးမင်းသားတွေကမေယံကိုဖမ်းသွားပြီးတော့မင်းလည်းစီနဲ့ထွက်ပြေးသွားတယ်။လမ်းခွလက်ရောက်တော့အဖိုးကြီးတစ်ယောက်နဲ့အဖိုးကြီးတစ်ယောက်ကိုတွေ့တယ်။အဲ့ဒီအဖိုးကြီးနဲ့အဖိုးကြီးကခင်ဗျားတို့ကိုယ်တိုင်ပါလာတဲ့မင်းလည်းကိုလမ်းကဖြတ်ထားတယ်။ဘဲနဲ့လဲကျုပ်ပြောတာဟုတ်တယ်မလား။ဖန်ရှင်ချုံကရှင်ထဲမှာထိတ်ခနဲ့ပြစ်သွားပါတယ်။ဒီကိစ္စတွေကိုသူတို့ဘယ်လိုများသိနေကြပါလဲဟုလဲ။အပြေလွှာတွေ့လိုက်ပါတယ်။ဒါပေမဲ့လဲဟန်ကိုကိုမန်တုတ်ဖို့ဆိုတဲ့အတိုင်းပြေးနေတဲ့အဖုံကိုပြန်ပိတ်ဖို့စူးစမ်းလိုက်ပါတယ်။ရှင်ပြောတဲ့အဖိုးကြီးနဲ့အဖွားကြီးကမေယံကိုဘလိုလုပ်ပြီးတော့တွေးလိုက်ကြရလဲရှင်ပြောစမ်းပါဦးကျုပ်ပြောတာကိုပဲနားထောင်စမ်းပါဟိုဖြတ်တယ်ဖြတ်တယ်မေးမနေစမ်းပါနဲ့အဲ့ဒီအဖိုးကြီးနဲ့အဖွားကြီးကမွေးမင်းသားညီကိုတွေနဲ့အကြီးကျယ်တိုက်ခိုက်ခဲ့ကြတယ်ဝိုင်းရေးဆိုင်ကစကားကိုရပ်ပြီးဖိန်ရှင်ချိုကိုလှမ်းခြင်းလိုက်ပါရင်ဖိန်ရှင်ချိုကမချိုမချင်မျက်နှာထားနဲ့မထီထီလှုပ်နေပါရင်အဲ့ဒီအချိန်မှာပဲမွေးမင်းသားညီတန်းကအခိုးငွေနဲ့နဲ့ကိုတုံးပြီးတော့တိုက်ပွဲခွင့်ထဲကနေပြေးထွက်သွားကြတယ်မေယံကိုလည်းသူတို့နဲ့တပါးနဲ့ခေါ်သွားခဲ့ကြတယ်။အဲ့ဒီလူစုတဲမှာခင်ဗျားဆီယမ်မကြီးလှုပ်ခဲ့တယ်။ဟမ်ရှင်ကဘာဖြစ်လို့ဒီလောက်တောင်သိနေရလဲ။အဲ့ဒီတော့ကအဖိုးကြီးနဲ့အဖွားကကျုပ်တို့ဖြစ်နေလို့ပေါ့ဗျ။ဟာဟာဟာအစိုက်နေစီကကြောင်ပိုက်မိတဲ့ခွေမလေးကဲတို့ငြိမ်ကုပ်သွားလိမ့်ပါရဲ့။သူမှအတန်ကြာအောင်စဉ်းစားခံဝင်နေပြီးမှတလုံးချင်းမေးလာလိမ့်ပါရဲ့။ရွှေမင်းသားနဲ့တန်မွေမင်းသားတို့ကိုအသေးသက်ပြီးတော့ငွေမင်းသားကိုတန်ရာရအောင်လှုပ်ခဲ့တယ်။ဟန်ခါဝလူငယ်ကရှင်တို့ပဲလားတိုက်ဟုတ်တာပေါ့မေရင်ကအာရဖာရနဲ့ဝင်ပြောလိုက်ပါရင်ဖိန်ရှင်ချူကတမျက်နှာလုံးညိုပုတ်သွားပြီဟောရှင်တို့ကအတော်တော်ကိုကွက်ဆင်တက်တဲ့လူတွေပဲကျမတို့ရဲ့စိတ်ပင်ညိုကြက်ကူစခန်းကိုသွားအောင်မျိုးဆွဲပြီးတော့အစိတ်မျိုးတော်ကိုရောက်နေတဲ့လူကိုကယ်ဖို့စူးစမ်းနေအောင်ပေါ့အစိတ်မွေမျိုးတော်ကိုရောက်နေတဲ့လူတွေကိုအလွယ်တကူကယ်လို့ရမယ်ထင်မနေနဲ့အေးဟန်ခံဝါလူမျိုးတွေကိုအစိုက်ပြင်းလက်ချက်နဲ့တိမ်ကုန်မှာတော့တိုက်တည်ကြတယ်ဟာဟာခင်ဗျားကဟန်ခံဝါလူမျိုးစုတွေရဲ့အန်ဒီအေကိုတွေးပြီးတော့ပူနေတာလားတစ်ဖက်လက်နဲ့ချင်းချောက်နေတာလားဟာဟာကျုပ်ပြောချင်တာကတော့အခုချိန်မှာခင်ဗျားထင်တာတွေတစ်ခုမှပြစ်လာမှာမဟုတ်ဘူးဆိုတာပဲကင်ကားရင်တော့အစိုက်ပြင်းကြီးရဲ့ရိုးပြအောင်ခင်ဗျားတို့ပြန်ရအောင်ရပါလိုက်မယ်ဟာဟာဝမ်းရေးစင်ရဲ့စကားကြောင့်ဖိန်ရှင်ချိုကမျက်နှာပြတ်သွားလိမ့်ပါတယ်ဝိုင်းရေးဆိုင်တို့လည်းညာလှည့်ပြလို့မလွယ်ကူမဲ့တိလာပါရင်ဒါကြောင့်လဲလေးပင်တဲ့တက်ပြင်းပူကြီးကိုဟင်းကနဲ့ပုတ်ထုတ်လာမိပါရင်ကျမအနေနဲ့မေယံကိုထုတ်မပေးရင်မဖြစ်တော့ဘူးလားကြားကြိုက်ပါရဲ့ဆိုမှနာသာရှည်လားမေးနေရသေးတယ်ဗျာကျမသိချင်တာကတော့မေယံကိုထုတ်မပေးရင်ရှင်တို့ကကျမကိုတတ်သွားကြမှာလားအရေးကြီးတာကခင်ဗျားကကျုပ်တို့ကိုမညာဖို့ပဲလူတတ်တယ်ဆိုတာကတော့ပျော်စရာကောင်းတဲ့အလုပ်မဟုတ်ဘူးဒါဖြင့်ကျမနောက်ကနေလိုက်ခဲ့ကြပါဖန်ရှင်ချိုကပြပြောဆဆိုနဲ့ပတင်းပေါက်ကနေခုံဆင်းသွားလိမ့်ပါတယ်။ဝမ်ရည်စိန်တို့ကလည်းသူမရဲ့အနောက်ကနေတက်ကြက်မကွာလိုက်ပါသွားလိမ့်ပါတယ်။ဇင်းကြက်လက်မပေါ်၃ယောက်စလုံးကရှက်လိုက်မိချိန်မှာမေရင်ကဖန်ရှင်ချိုကိုလှမ်းမိလိုက်ပါတယ်။ရှင်တို့ကမေယံကိုဘယ်မှာဖွက်ထားရလဲ။ရွှန်ကြီးကြက်ကူစခန်းမှာပါ။အဲ့ဒီစခန်းကဒီနေရာကနေဘလောက်ဝေးသေးလဲ။တိုက်မဝေးတော့ပါဘူး။အဆောင်ခန်းမကြီးတောင်းကိုကြော်ပြီးတော့ရောက်ပါလိုက်မယ်။ဒီလိုနဲ့ပဲကိုစစ်ချိုးစင်ကြံသာရှာခဲ့ကြပါတယ်။နှင်းစီပင်ဥယင်ကြီးကိုဖျက်ချော်မိတဲ့အခါမှာတော့လာလန်ကိုပိတ်ထားတဲ့တိုင်သမားတွေနဲ့ရင်ဆိုင်သွေးမိပါတယ်။အဲ့ဒီလူစုတွေမှာကောင်းဖြူဖိုးကြီးလူစုံလင်ကရှေ့ဆောင်ကနေဖြစ်ပါတယ်။သူ့ဘေးမှာရှင်နေတဲ့လူကတော့မုတ်စိတ်မွေးနဲ့ဖိုးကြီးတူ။သူ့ရဲ့နောက်မှာချောင်ရံနဲ့အမည်မသိတိုင်သမား၅ယောက်လူစုံလင်ကဝမ်းရည်စိန်နဲ့မင်းရင်တို့ကိုတွေ့လိုက်တယ်။မချေပွဲနှွှဲဖို့ဟန်ပြင်လိုက်ပါတယ်။မင်းတို့ကပြေးလို့လွတ်မယ်ထင်နေသလား။တွတ်တွတ်ချင်းချင်းချောင်းလာတဲ့အတွက်ကြောင့်ဝမ်းရည်စိန်ကဟက်ကနဲ့ရေမောလိုက်ပါတယ်။ခင်ဗျားမကကြက်ကိုဖဲနိုင်တဲ့အစွမ်းအစရှိလို့လား။ဟဲ့ဟဲ့ငါဘာလုပ်လဲဆိုတော့မင်းမသိသေးဘူးထင်တယ်။လွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကထင်ရှားကြော်ကြခဲ့တဲ့အစိတ်လက်ဝါကိုကြားဘူးတယ်မလား။
ง่าใส่แล้วว่าเสียงเย็ดจะไปอะไรยังไม่กว่าเฮ้ยงานไหนเนี่ยเราไม่รู้ลุงอยู่เลยก็ไม่ให้ตั้งแค่ปีบีกว่าเขมียาตัวเปลี่ยวกลางเนี่ยรู้ไหมส่วนสาชีเดียรู้ว่าใส่เนี่ยสิเกี่ยงอะไรเต็มยี่สิบมีทั่วปีบ่าวเปล่าฮ่าฮ่าฮ่าอภัยเนี่ยกะสาวงานเนี่ยงานเนี่ยเพียบเพียบก็ตระยาลายไปอ่ะก็คือเนี่ยไม่น่าเพียบตัวไปแต่ใช่เนี่ยมาเลยเสียดูก็พิกยาเร็กเกี่ยวกับเรื่องตัวตาตัวลายไปถ้าจำมุตัวเนี่ยสิลง
mấy à chàng chị của tất này kể ra này vậy tây hồ này bị thế này ta là ấy cái gì kẻ gang thao mà lo biết kể ra quá nên gì kể ra đây là ngáo thoát là kể cho là mấy họ chắc đúng hậu quá mi phèn một đi sự cá mẹ rồi là khu tuổi mà là mà tây chỉ ấy ấy gì phèn kẻ mà ha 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 kiếm nhà đó từ lúc đó bài này rồi đó xíu thật tôi kể cho bà là bà biết lo khen lên mà xíu này à đây hê hê tây lại say sóng này ra mà này mà cha cái mà mẹ tây à mà bà ai khá cha mà mẹ mẹ à mẹ mẹ cho liu ở bên mẹ lấy phe mẹ hiện ngã mẹ mà đấy liệp bia thì thẹp bên mẹ bà tây đấy lưu sông này ngã sư cáo ở bên sông à một bia lấy à bên bà ấy khen lấy à bà đấy cáo phiêu này là đồng sông bẹt say mũi này là phôi ai lâu à mà tây mà chết mẹ toa mẹ hiện ngã sâu cha tẹt này bia lấy bà đấy lưu sông này ngã mà chết mẹ bẹt khen lấy à đây trai chẳng mẹ lâu nay mà mi bùi rồi bùi trai toa lấy bà đấy tụi gã ác sai bây giờ gì cô to được phía đất rồi khi tụi đó mà học bá chuyện tụi họ trên tìm đất rồi khen lại ở trên mấy phía bãi lưu bông này mà bãi ấy khen lại ở đây rồi cho lấy sẽ lấy sẽ to ra lấy trở lại lấy bãi đấy nè ngã ở bãi ấy đấy không là ê mà cha khi mà nít cô lo ngay là theo chắc lại ở trên mấy ai khá cha mà à thôi sẽ bây giờ bây thở ra mà chỉ mau cha vô sự rồi thế cô ấy tất cả cô cả quen nhau sẽ ra ta mà nè mua mà lên kia xe tàu chứ mà chưa ba mẹ tịt là mày nghe à phôi bây giờ cái này nhìn nhận hết sự cao về chuyện mà là kiếm bay phiêu lại phải à phôi nghe mày ngồi mà trên này đấy mày lâu nữa này sai chỉ biết hả ngã tàu của lô trên nó gã nào lại kệ bây giờ lại cái gì mà này mày nghe từ đây là lộ mày lại phải đấy cáng phiêu phôi lưu sông này nghe hết cái này chỉ mua lại bị nó chắc phiêu cái này bỏ đấy ba mày nghe ở tây huyện này mà lại à sau về lo lại được sau này cũng sẽ sau dọn nhà toa lấy bài đấy sẽ xảy ra tâm nhất là lòng nghề là biểu cho đa thằng này cho là lấy bài đấy đã chạm muốn là thế cả đào ở nhà biệt luôn lâu xa lại lấy bài đấy được sau này nghe từ mai lâu xa một cuộc chỉ biểu sẽ nhà ta sẽ nên lấy bài đấy tây xã chỉ cứ khen trên lâu qua mà biểu bán ở xây mùi miêu rồi mà tay nhà mà rồi nghe chỉ nên ngồi nắm lại từ lúc phía toa biểu miền lòng biểu ta phiền lấy bài đấy à phôi lưu sông này ngã xây mới nhiều rồi mà xây miết tại nhà mà về phía bãi tu trì lưu yên này chuyện ngã bà lâu đó ở trong nhà cha phá lấy tu yên thấy tiền cha lại tại nơi sinh nhật nhà là bé tổ ra nhà anh ngã khẽ chẳng chẳng phía tòa cha lấy bãi chào yên ngã lưu sông này ngồi lên chỉ biết bà lâu phía này đã lấy hụt trên anh ở xe vô lại bãi lưu sông này ngã ba giờ mà mới biết về chào yên chỉ lúc nhìn tận này lấy bãi chào yên yên bên mai chuyện này mốc xây mới này phôi ngã ai xíu chết nên là gì ngay này, à mấy thầy trẻ này béo lại bài này, hả? Tụ tây toa vậy, mà học tây bảo, à xem miệt tai nhà mà ba mà học để mấy người lại là trẻ này tây à mấy số lụ, chào yên á, mong sai mùi phôi ngô, đó đã trẻ này béo lại bìo, lưu sông này ngô sai chỉ lại bìa mà đấy, lưu sông này á ba gom mà mất tây hè này, cha yêu chỉ lời chuyện này sẽ xí bài này, ai chơi mà ấy mong sai mùi này phôi ngá, chào yên ngô lên bìo béo lại bài này. Chào yên, mẹ mẹ yêu yên sáng tạo chị lại bà la. Chào yên á, mẹ đô mà phía bà bê rò bê, đưa xong lấy yên níu tô kẹt tòa lì bà đấy. Ê nào mà rõ lật tư phê của lên cái bì rõ lọc khá bì lại bà đấy. Ở cô ý, bà lô phía nị. Chào yên á, sự khá xong ở ngoài bà lại á. Đất đất đến đây phía nị đấy, đưa xong lấy á. Tôi yên lần này thì lại mà xa yên lấy ra tòa lì bà đấy. Hả? À khu mà, chào yên á, mẹ lòng bìu tòa lì bà đấy. Mẹ ngay lấy á, mẹ đô mẹ bông tay khai lại bà đấy. Ở xây mùi mưu rõ mà tài nhà mà ả lông á, thay lẹ chào chào tòa lì bà đấy. Chào yên á, ất tất chung mì hẹn phía tòa bì hôn. Ngài ngay ngay chi chi bì rõ chèn đi mì bà đấy. Mốc xây mùi nẹ phù yên á, ạch khu mà, ạch xe gù tù thuận lạ bì nào. Mấy ngay ngay tài nguyên của chị ạ rõ rõ, quen chàng kê gà tí lạ xin hiệt tập bè mà trẻ nè. Bà tù yên tập bè bè phía, xe lông hậu, xin bè tù bè hoa lạ dọa bìo. Mấy ngay ngay sắc sỡ yon xả lá trên này sắc cao càng càng mập béo đó, mốc xây mùi nẹp phổi cả, mấy ngô mà chê mùi nẹp phía lá trên này,
စဆူရဲ့ရဲ့စာကျင်လာပါတယ်။မိန်းကလေးကကျောက်တော့ကိုတော်တော်မုန်းနေပြီထင်တယ်။ဟဲ့ဟဲ့ကျောက်နာမည်ကတော့တက်တော်ရှင်ဖန်ဆွမ်းနေနဲ့မင်းတို့ကဒီနာမည်ကိုကြားဘူးတယ်မလား။မုန်းစိတ်မွေနဲ့အဖိုးကြီးကလေးအေးအေးနဲ့ပြောလိုက်ပါတယ်။ဝမ်းရည်စိန်နဲ့မေရင်တို့ကကြားလိုက်ရတဲ့နာမည်ကြောင့်တိတ်ကနဲ့သုံးနှုတ်သွားပါတယ်။ဒါကြောင့်လေဝမ်းရည်စိန်ကလှောက်ရှားသွားတဲ့စိတ်ကိုထိန်လိုက်ပြီးတော့လက်ဆက်သက်တော့ခင်ဗျားကရှေ့ပြင်လိုက်ကြုံကတခင်ဖန်ဆွမ်းနေကိုဟုတ်တယ်ခင်ဗျားအစိုက်ပွင့်မျိုးတော့ဘက်ကအကောက်ွယ်ပေးမလို့လားမင်းနေဘူးမလို့ဦးထင်နေဖန်ဆွမ်းနေရဲ့စကားကြောင့်ဝမ်းရည်ဆိုင်ကမျက်နှာဝဲပြလိုက်ပါတယ်မင်းရင်ကဖန်ဆွမ်းနေကိုစိုက်ကြည့်နေရင်ကနေဓာအိမ်တွေကတောင်းကိုရွှဲကနေထုံလိုက်ပါတယ်ဒီချိန်မှာပဲဝမ်းရည်ဆိုင်ကအရှိကိုတိုးလာပြီးတော့မင်းရင်ကိုပခုံးနဲ့တိုက်တွန်းလိုက်ပါတယ်တခင်ဖန်ကထိုင်ရင်လက်ချောင်းတိုင်းဝဲကိုပိုင်ပိုင်နိုင်နိုင်လှည့်ချထားတယ်လူသူ့ကိုပေါ့ပေါ့တဘောထားလို့မရဘူးကြုံနေရှင်မယ်မေရင်ကမိသောမစောတကမတက်တော့ပဲအနောက်ကိုအသာပြန်ဆုပ်လိုက်ပါတယ်။ဖန်ဆွမ်းတဲ့ကဝမ်းရည်စိန်ကိုလုံးဝကယုံမဆိုင်ဟင်နဲ့ဖန်ရှင်ချိုးခက်ပြုံပြုံကြည့်ပြီးတော့ပြောလိုက်ပါတယ်။ဒီကောင်ကျုပ်ရဲ့တိုက်ခွက်သုံးခွက်ကိုကြော်လုံးအောင်မတိုက်နိုင်ပါဘူး။ဖန်ရှင်ချိုးကဝမ်းရည်စိန်ရဲ့အစွမ်းကိုသိမြင်ပြီးသူဖြစ်တဲ့အတွက်ဖန်ဆွမ်းတဲ့ကိုတတိပေးလိုက်ပါတယ်။တခိဖန်သူ့ဖန်ရှင်ချိုးစကားမစုံလိုက်ပါ။ဖန်ဆွမ်းတဲ့ကသူ့ရဲ့စကားကိုဖျက်ပြီးတော့သူမကြီးကဘာမှပူမနေပါနဲ့ဒီကောင်လေးကိုတောင်းခွက်နဲ့အနိုင်မတိုင်ရင်တော့ဒီနေရာနဲ့ကြောက်ထွက်သွားမယ်အေးအေးဆေးဆေးသာစောက်ကြည့်ဖန်ဆွမ်းနဲ့ကသူ့ကိုသူအတော်ထင်ကြီးနေပါတယ်ဝမ်းရင်စိန်ကဘာမှမဖြစ်လာဘူးလဲထင်ရနေပါတယ်ဖန်ရှင်ချူကဖန်ဆွမ်းနဲ့အတွက်စိုးရိမ်စိတ်ဝင်နေလေးပါတယ်ဝမ်းရင်စိန်ကတန်ရွယ်ကြီးလိမ်မုံရဲ့တပည့်ဖြစ်တဲ့အတွက်မေရင်ထက်ကိုအစ်မများစွာမြည်သူဖြစ်ကြံပြောပြချင်နေပါတယ်ဒါမှလည်းဖန်ဆွမ်းနဲ့ကဟာတာထားတဲ့အတွက်လေချောင်းဝမှာတက်နေတဲ့စကလုံးတွေကအပြင်ကိုထွက်မလာနိုင်ပဲဖြစ်နေပါတယ်။အဲဒီအချိန်မှာပဲဖန်ဆွမ်းနေတဲ့ဝမ်းရည်စိန်တို့ကသူ့သေးကိုသေးတိုက်ခိုက်ဖို့ဟန်ပြင်းနေကြပြီဖြစ်ပါတယ်။ဖန်ဆွမ်းနေကသူ့ရဲ့အစိမ့်အယိုးပြောတိုက်ခွက်ကိုထုတ်ပြီးတော့အေးအေးဆေးဆေးနဲ့လှောက်ရှာလိုက်ပါတယ်။ဒါမှလည်းအတွင်အားကောင်းသူရဲ့လှောက်ရှာမှုဖြစ်တဲ့အတွက်ကြောင့်လေလိုင်းတဲ့များဟူကနဲ့မြည်သွားလိုက်ပါတယ်။ဝမ်းရည်စိန်ကသူ့ရဲ့လှောက်ရှာမှုကိုမျက်ခြေမပြတ်အောင်ကြည့်နေပြီးတော့အလွယ်တကူပင်ရှောင်သိမ့်ပေးလိုက်ပါတယ်။တစက်တဲမှာလည်းထိုက်ချစ်လဝါတိုက်ခွက်ကိုထုတ်တုံလိုက်ပါ။အဲ့ဒီတိုက်ခွက်ကိုတိုင်လက်ကိုကြောင့်တိုက်ခွက်ကိုကန်းကောင်းချေပြဖို့တိုက်ခွက်ပဲဖြစ်ပါတယ်။ဖန်ဆွမ်းတဲ့ကသူ့ရဲ့တိုက်ခွက်ပြတ်သွားရုံမကပဲကြောက်စရာကောင်းတဲ့တိုက်ချစ်လဝါကိုတွေးလိုက်ရတဲ့အတွက်ကြောင့်ဖြက်ကနဲ့ခုံဆော့ပြလိုက်ပါတယ်။နှစ်ယောက်စလုံးကအတွင်အားအစေရောတိုင်းပညာအစေပါမြင့်မားသူဖြစ်ခြင်းကြောင့်ကမှုရှုထိုးမလုပ်ရဲကြပဲတွေးအေးအေးနဲ့ပဲလှောက်ရှာနေကြပါတယ်။အဲ့ဒီလှောက်ရှာမှုကဘေးကနေကြည်နေသူများကိုအသေးသေးရရရှင်တဖို့ဖို့ဖြစ်နေစေပါနဲ့။နှစ်ယောက်စလုံးရဲ့ခြေလှမ်းပုံ၊လက်ထုပ်ပုံ၊အကွက်နှင်းပုံ၊ရှေ့တိုးပုံ၊နောက်ဆော့ပုံစတာတွေကအသေးထိပ်ဖွဲကောင်းတဲ့မြင်ကွင်းများပဲဖြစ်ပါတယ်။ဝိုင်းရင်ဆိုင်ကဖန်ဆွမ်းတဲ့အတိုင်းခွက်များကိုကြည့်ပြီးရောခြေလက်တွေကိုပိပိယိယိလှောက်ရှာနေပါတယ်။တိုက်ရင်လက်ကိုချောင်းတိုက်ခွက်ကိုတိုက်ချစ်လက်ဝါတိုက်ခွက်နဲ့တိုက်ဖြတ်နိုင်လိုက်တဲ့အတွက်တဘောချက်အခြေနဲ့နေပါတယ်။ဒါမှလည်းဖန်ဆွမ်းတဲ့ဒုတိယတိုက်ခွက်ကပထမတိုက်ခွက်ထက်ကိုပို့ပြီးတော့ကြောက်စရာကောင်းပြီဟုလဲသွေးနေမိပါတယ်။အဲဒီအချိန်မှာဖန်ဆွမ်းတဲ့ကရှုပ်ထွေးနေတဲ့တိုက်ခွက်တွေကိုနင်းပြီးတော့အရှိ့ကိုတိုးလာလိုက်ပါတယ်။အင်းလာပုံလာနေကတော့တော်တော်ကြည့်ကောင်းတဲ့လာနေပဲ။ဝမ်းရင်ဆိုင်ကဖန်ဆွမ်းတဲ့အခြေခွက်တွေကိုကြည့်ပြီးတော့တိတိုးရှည်ယွန်လိုက်ပါတယ်။ဖန်ဆွမ်းတဲ့ကဝမ်းရင်ဆိုင်ရဲ့လက်ခွက်ကိုချောင်းနေရင်လည်းလျက်တစ်ပြက်တလုံးလှောက်ရှာလိုက်ပါတယ်။ဒီချိန်မှာပဲနှစ်ယောက်စလုံးရဲ့လက်ဝါးတွေကပူကက်သွားကြပါတယ်။ဖန်ဆွမ်းတဲ့ကဝမ်းရည်ဆိုင်ရဲ့အတွင်အားကိုအထင်သေးသောသူဖြစ်တဲ့အတွက်အသားချင်းထင်မိတဲ့အခါမှာထိတ်လန့်တုံ့လှုပ်သွားလိမ့်ပါတယ်။ဝမ်းရည်ဆိုင်ရဲ့အတွင်အားလှိုင်းကသူ့ရဲ့တကူလုံးကိုကြောက်စရာကောင်းအောင်ရိုက်ခတ်နေပါတယ်။ဖန်ဆွမ်းတဲ့ကအမထင်မဲ့တဲ့အဖြစ်ကြောင့်တခဏအတွင်းမှာပဲဇောချွေးတွေပြင်ကျလာပါတယ်။အချိန်နေမဟင်တော့မင်းကိုရှဲမိလိုက်တဲ့အတွက်သူ့ရဲ့အတွင်အားကိုလက်ရှိနေထားတဲ့နှစ်ဆပို့ထုံလိုက်မိပါတယ်။ဒါမှလည်းသူ့ရဲ့အတွင်အားစိတ်မြင့်လာတဲ့နည်းများတဖက်မှအတွင်အားလိုင်းကလည်းကြောက်စရာကောင်းအောင်မြင့်တက်လာပါတယ်။ဖန်ဆွမ်းတဲ့ကအခုမှအကြီးအကျယ်နှောင့်တရလာပြီးတော့အကြီးအကျယ်တုံ့လုံခြောက်ခြားလာလေးပါတယ်။အခုလိုအခြေအနေတိုင်းတာဆိုရင်နိုင်ဝက်အတွင်မှာသိပွဲဝင်ရမယ့်အခြေအနေဖြစ်နေပါတယ်။ဒါကြောင့်မို့အတွင်အားကိုတန်ရက်ထားရကလည်းဘုံကနေနေအောင်ခုံဆုပ်လိုက်ပါတယ်။ဒါမှလည်းဝဲရည်ဆိုင်ရဲ့အတွင်အားတွန်းကင်မှုကြောင့်တည်တည်ငြိမ်ငြိမ်မပြတ်နိုင်ပဲရွှိမ့်ရိုင်းသွားလေးပါတယ်။ဖန်ဆွမ်းတဲ့ကရှက်စဲကြောင့်ဖန်ဆွမ်းတဲ့ကရှက်စိတ်နဲ့ကြောက်စိတ်ရောတွေးပြီးတော့မျက်နှာတစ်ပြည်လုံးနှီးရဲနေပါတယ်။သူကဟိုချစ်တီချင်းနဲ့ခက်ကြံကြံဖြစ်နေပြီးတော့နှစ်ဖူးကချွေသေးများကိုလည်းတက်ချပြလိုက်ပါတယ်။ကောင်စုပ်လေ
แล้วสัตว์ตัดดอกไม่อยากเลยมองอยากจะไปพิจารณาอ๋อเจ้าพี่วิโรไม่อยากในแมวเปรี้ยวๆท่าจะมาฮ่าฮ่าฮ่าจะนั่นในแมววันนี้ใช่ไหมเอเชียเป็นอะไรกันเจ้าเสียกาวในไต้หวันเด้อเชี่ยเปียเป็นไหนในปัญญาเลยตัดหาบิดาบาเปียฮ่าฮ่าฮ่าไม่อยากตัดดอกเปรี้ยวจริงเลยป่ะล่ะเอเชียเป็นอะไรกันไต้หวันเนี่ยในเนี่ยไต้หวันยังไม่เข้าปุ๊กอ่ะแต่กว่าในกว่าเราเชี่ยเปียนายอยู่เนี่ยก็กูตายวิโรเที่ยงจริงเลยจะมาเนี่ย ตัดสินท้าเชิงเชียงอ่ะนะฮ่าฮ่าฮ่าเขมีอ่ะตัวพี่ก็งั้นเลยรู้ไหมเล่นเล่นเฉยไม่เชียงเหรอท้ากันเช่นนั้นล่ะเชียบอะไรเชียบอะไรจะน้องอะไรเขมีอ่ะท้ากันดูสักทีหนึ่งเช่นนั้นป่ะไต่พี่มันจริงเนี่ยกันเลยงั้นท้ากันเอามาไม่อ่ะเสียเปียตัวเสียไหมน่าเลยล่ะเพื่อนส่วนไหนงั้นพี่พี่สูสูนี่ท้าก็สวยทองไหลไป ทายังอ่ะลายอย่างเงี้ยอ่ะมาเว้ยเงี้ยเล่นเล่นตัวเลยไปวันนี้เสียงอ่ะตัวยาท้าวสาจิเนียงานี่น่าจะมาท้าวทายอยู่ไหนไปเพื่อนส่วนไหนงั้นเล่าเท่าท้าวตั้งสาสาลูกพี่เอเชียอุตุลาเลยไปใส่เทมาเลยงี้ไงอยู่เนี่ยตายไปอย่างเสียจริงแล้วมีเนี่ยเนาะเชี่ยเชี่ยตายมาเลยเนาะอ่ะคู่กันเลยอ่ะเปียเชียงเป็นไรมาหูตัวยาเลยไปไอ้นั่นมันเนาะเล่าเท่าท้าวจะหูหูมีอ่ะเว้ยยังเป็นไรไปจะไปไหนเทมาเลย ไล่เวสันตายกว่าเพื่อนเด้บูมีหน่วยจงตายกว่ากูเท่าอยู่ไล่ไปวันนี้เสียงอ่ะเพื่อนส่วนไหนตาตัวเราไม่ใช่แบบนี้สาวจีนในยังไงเล่าเท่าเท่าโมโจมองนายตายตัวเราเชื่อไปไล่ไปเพื่อนส่วนไหนอ่ะวันนี้เสียงตากว่าดูปอลาจีเนี่ยไม่เราไม่เสียงผิวตัวไล่ไปดูฮะตั้งใจเด็กกันอ่ะไล่มองเนี่ยตายใครผิวตัวผิดได้ด้วยแต่ยังตากว่าเมียวกางกางติชิตาไปแต่ไปเลยไล่มองเนี่ยจะไปเพื่อนวันนี้เสียงตากว่าด้วยกัน ตัวจะบูเรตากว่าเมียในมาดูเว้ยเช้าหน้าหนึ่งเลยไปแต่จะมูอัชชีนี่กูน้ำอะไรน่ะเอาเพียตัวมีนอ่ะซอช่วยเมียเปลี่ยนอะไรไปกังสุลีเมียท้ากว่าด้วยกันป้าท้ากว่าด้วยเลยวันนี้เสียงเขาแบบพี่แล้วเธอท้าวุ้ดาไม่ใช่มันน่ะเราเช้าหนึ่งไปแฟนส่วนไหนก็ตายยันตายยันเลยอัชชีนี่สู้ยาลาเลยไปอัชชีนี่ก็ตู้เสียมาเพียบเลยไม่มีก็เสียเพียบไม่อัชชีนี่เพียนไปแต่จะมูเจ้าจังนั่นแหละเนี่ยเว้ยอันน่ากูเข้าสู่นายไป ใจมาเลยวันนี้เสียงท้าเชก้าตัวยันน่ากูตระจัดลายลาเลยไปแฟนส่วนไหนก็ตีไปเนี่ยนี่ลาบีพีได้ด้วยนับผู้บอกก็ช่วยเปล่าด้วยก็ปากเนี่ยปากเนี่ยจ้าลาเลยไปแต่เป็นแม่อามุชูนายเนาะป่ะแต่จะมูน่าเศร้าน่าเศร้าเราในยังไงเล็กเนี่ยช่วยพีตัวเลยไปเช้าเย็นก็ตามเมียบุเฮมพีลายไปมาเลยเล่ามาไม่รอป่ะแฟนส่วนไหนช่วยพีตัวเดี๋ยวนี้วันจีนี่จ้าเนี่ยตายในมารีกาเลยจ้าจ้าเชี่ยมในเย่จ้ารอป่ะ เป็นส่วนหนึ่งพี่เอาตัดชีวิตพี่ด้วยตัวจ่าเลยไปเอเซนี่สิฮะคุยพี่ว่าพี่ช่วยพี่ตัวจ่าเลยตายในมามีเอาชีวิตเนาะแต่เป็นตัวเช็คกูเห็นเนี่ยชาลัยไปตัวมาไม่เอาเลยเจ๊กิไม่ตัวพี่เพียดด้วยในที่เป็นลูกนิวจ่าตัวเลยไปไอ้นั่นมารู้วันนี้เซนี่ไม่ยินดูแต่เลยสิจีนไปเนาะเก๋จะมารู้ตัวจ่าสู้พี่ตัวเลยไปต้องยอมนะแค่ตัวเต่าชาลัยจ่ายนี่จีเจ๊แค่นั้นเอเซนี่ดูคุ้มเชียวเชียวสิลาเลยไป ไอ้เส้นนี้สิเพียงเชียวก็เส้นหัวเลี้ยงทูบยานลายปีนอ่ะไอ้เส้นก็เส้นเป็นยี่ชวนจีจักกุสแข็งสังเวยจักรู้เลยไม่รอดมาเจอเนาะเขามาเข้าเดียวจะมาเหมือนยาวเอาไอ้เส้นก็ชวนจีจักกุสแข็งสังอ่ะสิบบาทเว้ยก็มีเขามีชีก็ตัวเช่นเต็มชีเราเพียงเชียวก็มีตัวมันเอาตัวไปเปลี่ยนเอาไว้เส้นอยู่ด้วยในกุแล้วเว้นตัวลายไป เส้นเอวเงี้ยเว้นปากกูเฉลี่ยขามาเนาะถ้าเทมีเนาะยาสังเลยจ้าเนี่ยเส้นเนี่ยกูตัวใหญ่ไปเพียงเชียงชูก็ทุลุเนี่ยกูเฉียบยาลายไปเนาะเส้นเนี่ยตัวเนี่ยกูเท้าเฉาเว้นตัวลายไปวันนี้เส้นดูกันเลยตัวเนี่ยกูตาแกะตัวลายไปเส้นเนี่ยตัวเนี่ยมาเนาะเส้นเนี่ยหนุ่ยกันอเมียพี่ชินีเราตัวใหญ่ไปไอ้แกมาจีเนี่ยสิเว้ยสังต้องในกูกูเพียจอนลายไปน้ำมาเนาะเส้นไปเยี่ยบยอมยามยานี่เส้นเงี้ยเลยมีเอาเพียแต่ละแกยาเปียม
ဝိုင်းရင်စင်ကအဲ့ဒီအဆောင်ခံလေးများကိုကြည့်ပြီးတော့မမဲ့ရွရွဖြစ်သွားလိမ့်ပါတယ်စိတ်ထဲမှာလည်းအစိတ်ပင်ကြီးကမရရအများကြီးယူထားသလားပျော်ရွှတ်ဆက်တွေကလည်းမနှိမ့်လာပါလားထားပုံထားနေကတော့အတော့တက်တက်တက်ရှိတာပဲအဆောင်တိုင်းအဆောင်တိုင်းမှာလည်းပပုတ်ရုပ်တွေပဲနဲ့ပဲခက်တွေလှုပ်ထားပုံကရေမြင့်တကင်ဘေးအတိုင်းပဲအခုဆိုရင်တော့သူဖြက်စီခဲ့တဲ့မိန်းကလေးတွေကရေအတွက်လို့တောင်ရမယ်မထင်ဘူးဒီအချက်ကိုကြည့်ရုံနဲ့ဒီလူကြီးကိုအရှိမထားတဲ့ဦးဒီတော့ဒီအဆောက်အုံကြီးကိုလည်းဒီမြေပေါ်မှာမထားသေးတော့ဘူးဝိုင်းဆိုင်ကအသွေးတွေပြန်လိုက်နေရင်ကနေတခဲမေးတခဲဖြစ်တန်းလာမိပါတယ်
မကြမီမှာတော့ခန့်ညာထဲဝါတယ်အစာရင်တစ်ခုတွင်ကိုရရှိသွားကြပါတယ်အဲ့ဒီအချိန်မှာပဲအစာခံထဲမှာရှိတဲ့ကလထိုင်းတစ်ခုပေါ်မှာထိုင်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရပါတယ်အဲ့ဒီအမျိုးသမီးကဖိန်ရှင်ချိုးကိုတွေ့လိုက်တဲ့နေထိုင်နေရနေထားလာလိုက်ပါတယ်ဖိန်ရှင်ချိုးအဖိုးရဲ့အပြင်ထွက်သွားတာကိုသိပြီပြီလားအမျိုးသမီးကအစိုက်ပရင်ကြီးကိုရည်ညွှန်းပြီးတော့မေးလာခြင်းပဲဖြစ်ပါတယ်ဖိန်ရှင်ချိုးကထိုမျိုးသမီးကိုလှန့်လိုက်လှန့်လိုက်ပြုံးပြလိုက်ပြီးတော့ကျမသိပြီပါပဲအဖိုးကြီးကသူ့ခရီးထွက်သွားတော့မေယာကိုနားချပေးဖို့တာဝန်ပေးသွားပါသေးတယ်ဒါကြောင့်မို့ပဲကျမကဒီကိုရောက်လာတာပဲအခုချိန်ရောက်နေမှာတော့မေယာနဲ့အဖိုးကြီးကိုရွေးချယ်စိတ်ပောက်ချင်ပောက်နေမှာပါဖိန်ရှင်ချိုးကထိုမျိုးသမီးကိုမျက်စာပြပြပြီးတော့ပြောလိုက်လေပါတယ်ဝမ်းရည်စိန်နဲ့မေရင်ကသူ့မရဲ့နောက်မှာရက်နေသူများဖြစ်နေတော့ကြောင့်မျက်စာပြပြနေသူကိုမမြင်မိပါဖြစ်နိုင်ပါတယ်ဒါပေမဲ့ကျမစ조사မိသမျှတော့နားဝင်ပုံမရသေးပါဘူးဖိန်ရှင်ချိုးကပဲထပ်ပြီးတော့조사ကြည့်ပါဦးအမျိုးသမီးကလည်းမင်းတည်တည်နဲ့စကားပေးယူလုပ်နေပါတယ်ဒီကိစ္စကိုကျမလည်းတိုက်ပြီးတော့တတ်နိုင်လိုက်မယ်မထင်မိပါဘူးဒါပေမဲ့ဟောဒီကကိုလူချောကတော့ကြောက်ခဲကိုတော့အရေးပြော်သွားအောင်စကားပြောနိုင်တဲ့လူပဲသူ့ပြောခိုင်းရင်တော့ရမယ်လို့တော့ထင်တာပဲဖိန်ရှင်ချိုးကဝမ်းရည်စိန်ကိုမျက်စောင်းထိုးချလိုက်ပြီးတော့ပြောလိုက်ပါတယ်ဝမ်းရည်စိန်ကဘာမှပြန်မပြောပဲရှင်ငုံနှုတ်ပတ်ညင်နေပါတယ်။မျက်လုံးကတော့သူတို့နှစ်ယောက်ရဲ့အကဲကိုမျက်ခြေပြပြအောင်လည်လာနေပါတယ်။မေရင်ကသူတို့နှစ်ယောက်ကိုမကြည့်မနဲ့ဖြစ်လာပြီးတော့မေရန်ကိုတွေ့မြင်လို့စိတ်တွေထက်တန်ထက်ကြွနေပါတယ်။ဘာပဲဖြစ်ဖြစ်လေကျမတို့အနေနဲ့ကတော့မေရန်နဲ့အဖိုးကြီးမြင်မြင်အစဉ်ပြေသွားစေချင်တာပဲ။ဒါမှပဲနားချချော့မြူတဲ့အိုးဒုက္ခနဲ့ကျွတ်မှာဒီလိုမှမဟုတ်ရင်တော့ဒီအဆောင်တွေကလည်းအပြင်ကိုထွက်ခွေရမှာမဟုတ်ဘူး။အမျိုးသမီးကဝိုင်းရင်ဆိုင်နေမေရင်ကိုမသိမသာကျင်းလိုက်ပြီးတော့တိုက်ပြင်းတစ်ချက်ကိုဟူကနဲ့မှုတ်ထုံလိုက်ပါတယ်။တဘောကစိတ်မောလူမောဖြစ်နေတဲ့တဘော။ကဲပါရှင်။တိုက်ပြီးတော့လည်းစကားကောင်းနေကြပါနဲ့။မေယောင်နဲ့တွေ့ဖို့တာမြင်မြန်ဆောင်ရွက်ပေးစမ်းပါ။မေရင်ကစိတ်မရှိတော့ဟန်နဲ့ခက်လောလောလေးပြောလိုက်ပါတယ်။အဲဒီချိန်မှာပဲဖိန်ရှင်ချူအမျိုးသမီးကမစ်စင်မိတ်ပြလိုက်ပြန်ပါတယ်။အမျိုးသမီးကအခြေအနေကိုကောင်းကောင်းတဘောပေါက်နေတဲ့အတွက်လှလှပပပြောင်းလိုက်ရင်ချူချူတတပြောလာလိမ့်ပါတယ်။ကောင်းပါပြီရှင်။မေယံကိုရှင်တို့အခုပဲတွေ့ကြရမှာပါ။ကဲ၊ကျမနောက်ကသာတပားတယ်လိုက်ခဲ့ကြပါ။အမျိုးသမီးကပြောပြောဆိုဆိုနဲ့ရက်နေရနေလှဲထွက်သွားလိမ့်ပါတယ်။လေယောက်စလုံးကကြောက်လေကတဲ့များပေါ်တက်လာပြီးတာနဲ့လှိုင်းကောင်းကြီးလိုဖြစ်နေတဲ့အစာတစ်ခုရဲ့ရှိကိုရရှိသွားကြပါတယ်။ဝိုင်းရေးစိန်တို့ကိုဥဆောင်ခေါ်လာခဲ့တဲ့အမျိုးသမီးကကြောက်နေရင်ကြီးရှေ့မှာရှက်လိုက်ပြီးတော့ပုလုံကြီးတစ်ခုကိုအပပါနဲ့ဖိနှိပ်လိုက်ပါတယ်။အဲဒီခါမှာတော့လေပင်ကြီးကြလာတကယ်လို့တဘောဘောအတန်တွေမြည်လာပြီးတော့ကျောင်းနိုင်ရင်ကြီးကရွေရှာသွားလိမ့်ပါတယ်။မကြခင်မှာပဲကျောင်းနိုင်ရင်ကြီးနေရာမှာလူတရားကန်းကန်းဝေနိုင်ထွက်နိုင်တဲ့အပေါက်ကြီးတစ်ပေါက်ဖြစ်သွားလိမ့်ပါတယ်။မေရင်ကလျှောက်ဖက်လှိုင်းကောင်းပေါက်ကြီးပြေးသွားဒီကိုမြင်လိုက်ရတဲ့နည်းအသေးနှလုံးတွေလှောက်ခါသွားအောင်ဝန်းတာသွားလိမ့်ပါတယ်။ဖိန်ရှင်ချိုကဝဲရင်ဆိုင်နဲ့မေရင်တို့ကိုတလှည့်စီကြည့်ပြီးတော့ခက်တိတိပြောလိုက်လိမ့်ပါတယ်။ဒီလှိုင်းကောင်းထဲမှာမေအောင်ရှိနေပါတယ်။ရှင်တို့သူ့ကိုသွားကြည့်လို့ရပါမယ်။ကျေးဇူးပြုပြီးတော့အဲ့ဒီပေါက်ကဝင်သွားကြပါမေရင်ကပါစကားမှမပြောတော့ဘဲလှိုင်းကောင်းပေါက်တွေကိုစုကနဲ့ပြေးဝင်သွားလိုက်ပါတယ်။ဝိုင်းရေးစိန်ကကမန်းကလေးလှန်သားလိုက်ပါတယ်။တိုင်မမဲ့မမီတော့ပါ။မေရင်ကလှိုင်းကောင်းတွေကိုရောက်သွားပြီးဖြစ်ပါတယ်။ဝိုင်းရေးစိန်ကမေရင်ကိုဒေါသဖြစ်သွားပြီးတော့တတ်တဲ့ချက်ကိုခက်ပြင်းပြင်းခောက်ပြလိုက်ပါတယ်။သူကအထဲကိုလိုက်ဝင်မသွားသေးဘဲရက်မြဲနေရမှာပဲရှက်နေစေရှိပါတယ်။မျက်လုံးစုံကတော့ရောက်ရှိနေတဲ့ပဲဝန်းကျင်တစ်ခုလုံးကိုခြုံငုံပြီးတော့လေ့လာလိုက်ပါတယ်။ဖန်ရှင်ချုံနဲ့အဆောင်မျိုးသမီးဟာရက်မြဲနေရမှာရက်နေစေရှိပါတယ်။အခြေအနေကမိတို့မှထူးခြားလာခြင်းမရှိပါ။ဖိန်ရှင်ချိုးရဲ့မျက်လုံးတွေကဝမ်းရည်ဆိုင်ရဲ့တကူလုံးကိုလွှဲချုံကြည့်နေပါတယ်။အဲဒီချိန်မှာပဲလှိုင်းကောင်းတဲ့ကနေမေရင်ရဲ့နှိုင်းအော့ပြောတဲ့ထွက်လာလိုက်ပါတယ်။အကုန်ဟန်မြဲမြဲလားမြဲမြဲလားဒီမှာမေရင်ချောက်ခံနေရတယ်။ဝမ်းရည်ဆိုင်ကမေရင်ရဲ့အတန်ကိုကြားနေရပေမဲ့လည်းလှိုင်းကောင်းတဲ့ကိုဝင့်တက်မဝင့်တက်ချိန်ဆနေပါတယ်။ဖိန်ရှင်ချိုကဝိုင်းရင်ဆိုင်ကခြေတုံချတုံဖြစ်နေတီကိုရိုက်စာမင်းလိုက်တဲ့အတွက်မင်းတတေနဲ့လှန်ပြောလိုက်ပါတယ်။သူရဲကဝယ်မေရင်ကိုအကူညီသွားပေးပါ။ဝိုင်းရင်ဆိုင်ကကန်းကိုခါရင်ပြန်လိုက်ပြီးတော့အသက်မဲ့မဲ့နဲ့ပြန်ပြောလိုက်ပါတယ်။ကိစ္စမရှိပါဘူး။သူတယောက်တည်းနဲ့လုံလောက်ပါတယ်။ဖိန်ရှင်ချိုကမိတို့ဆက်လို့ရမယ်မသိတော့ဘဲစိတ်အိုက်သွားနေပါတယ်။ဝိုင်းရင်ဆိုင်ကသူမတွေးထင်ထားတီတဲ့များစွာပါတဲ့မှုရှိနေကြောင်းတွေ့ရတဲ့အတွက်စိတ်မောလူမောဖြစ်ပြီးတော့ရင်တထိုက်ထိုက်ခုံလာပါတယ်။ဒါကြောင့်ဖြစ်ချင်ရဖြစ်ဆိုတဲ့ဆုံးဖြတ်ချက်ကိုချလိုက်ပြီးတော့အစာမျိုးသမီးကိုလှန်ပြောလိုက်ပါတယ်။ဆီယမိုင်မြဲမြဲ
ဖန်ရှင်ချိုးရဲ့အတန်ကြောင့်ညဉ့်ညဉ့်တက်တက်ရှက်နေတဲ့အမျိုးသမီးဟာဆော့ဆော့ဟပူလုံးကြီးကိုဖောင်းခနဲ့မြောင်ရိုက်ချလိုက်ပါတယ်။တီချိန်မှာပဲကျင်းစိုးတဲ့အတန်ကြီးကမြည်ဟီးသွားပြီးတော့လိုင်ကောင်းပေါက်ကြီးကပြန်ပိတ်သွားလိုက်ပါတယ်။ဝိုင်းစိန်ကအရှင်ထဲမှာတိုင်းခနဲ့မြည်သွားပြီးတော့မျက်လုံးပြူမျက်စံပြူဖြစ်သွားလိုက်ပါတယ်။ဖန်ရှင်ချိုးနဲ့ဆရာမကြီးခေါ်ခံလိုက်
chàng thế này ngán nữa cả mấy nề bà bỏ là vậy sáng ngà anh ngồi tên này ở trên này biểu đó đã chàng chàng thuận là bà đấy xem mày sửa đồ này phải xem chỗ đồ cả vậy sáng ngày phía cửa chỉ biểu biết gì rồi mày tỏ quát thôi quát lại chạy đi chào bà đấy anh chạy mà về vậy sáng ngà tôi yêu chị mà chạy này à đấy liên biết sửa đồ lúc bia quẹt toa lên bà đấy xem mày sửa đồ này phải xem chỗ đồ cả vậy sáng thì bia xem là bia quẹt toa bông để anh trong phía toa biểu thấy nét chào chào thấy nét chào chào toa chào lên bà đấy xem mày sửa đồ cả phải xem chỗ lại chỉ là gì này hồ lu bây giờ toa bị lại hổ thấy tên này mới là lên bà đấy phải xem chỗ khác chào chào phía này à đấy chứ mà lại mày miệng lại mù đi lu bia toa bông chắc sẽ cao miệng này đã đi lâu rồi thêm gì bạn này biến hóa rồi miệng bây giờ chả lo chắc sẽ cao này rồi là lu đại à chỗ này tôi phi bao mới xin này bảo mà cha hiện tôi đều ngã rồi à chơi phi lại này mà bà bảo sẽ cùng đi ra mà này thằng miệng quá cháu tự đoán xoan xoan rồi biến lại à mà mày xem mà chỉ khó khăn thằng miệng quá cả cái ai bên biến lại bài tụi mày tự xây mùi miêu rồi này mà miêu tự xây trên sườn mày mà tự bên mày lấy tụi mày hẹn bạn á vậy xây luôn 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 bên lâu quá cứ dùng mà xây thế anh chơi mà vậy vậy xây á tụi mày na cũng cho cái này biến nhập lại lấy bài bây mới rồi nên nó lên trên này lên nó ra mày thế này ta là ha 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 cha lai ở đây trên cha thằng mẹ quả gõ phèn xuyên chỗ bả xây cái này tông toa cha bả đấy phèn xuyên chỗ bả trên này mà cao nó mày đi lại để rồi lát thêm mà tết sau cái thà đấy nên gì xử rồi đấy vậy xây ngõ liền được biết được biến nó lại bả đấy tại mà đấy vậy xây ngõ nhà đẹp nhà luôn biết với lại đấy xây xử rồi hú cái này mâu thuẫn biến lại bả đấy chắc sẽ cả ở trên anh lấy mâu thuẫn chẳng ở xây xử rồi á vậy xây thành ngõ biến lại à đấy ở xây nên gì đấy biến bị nó lùi toa lại bả đấy thì bây giờ tại lâu cả mà xem mà xài đấy nên cả lấy mâu thuẫn mà biết bả đấy ở xây nên gì á miếng đó mà mình xem tại này nó bé cô lên này này cũng mới chưa vẫn lại biết toa lại bả đấy tụi má ở xây nên gì xử đấy ô biến biến thành thành khen lại ở đây rồi chứ mà đã bị mình xem này nó bé bả người này lấy cha toa lại bả đấy anh đang bảo nó sư sư xe xe ở hết biểu tôi lùa lùi lại này lấy bả đấy anh chỉ mà mấy quan y sinh á, tụi mày ép không tôi cho nó cứ cứ phải cái này thua bảy bảy lại bài, phải xem chỗ á, mi tôi mà sẽ phải mấy phi này nó mấy, sáng ngày phi này lấy bài, tập phi này tụi mày cái nào cố thế mà, ở ngoài họ sẽ rồi xem thuận lợi thì tôi mi này bài, mà cha khen xem tôi mà mấy, tụi mày lấy cha này à này, ngoài họ sẽ rồi á, chỉ ai lấy được ai nó phải thong là lấy bài, quan y sinh á, mi người nào cái chuyện này anh này, chắc đi rồi bên tập phi thả là lấy bài. Phải xem chỗ á, mấy lông chim biểu biểu, tôi là anh cả quê này à đây, nhảy tẹt toa lấy bài. Anh nào mà nói, tụi mày cố khen nào được lông á, gì biểu cha toa biểu, lúa ta sinh sẽ cả đấy. À hoa yêu gì bùa ủ lông á, piang lấy toa lấy bài. À cứ chơi mà, tụi mày lấy cha này này à mà, lúa yết này số lượng lông á mới chỉ đâu mấy, sấy anh ta phiền đi lấy bài. Chắc sẽ càng này sấy nên gì sấy bát cả. Phải xem chỗ á, cố tay cố xử biểu, tùy với quyền toa chơi mấy phiền bài. Thằng mẹ quả á, phải xem chỗ ở tất thoát tòa bóng này. Ở xa dì ai dì bọa bằng lấy tòa bóng, xa chị này yên án này. Tất biến tất chạy cụ, hình ảnh này chẳng lại mịt bái. Và yên xe ngã, phải xem chỗ bác quẻ tòa tình này. Thằng mẹ quả ổ xa chị lại bèm bái. Thằng mẹ quả á, tê chí ngô kì dùm xa hẹ này. Và yên xe ngô bèn cha chị này bèm bái. Và yên xe ngã. Mấy mấy dụ, khả mẹ rô niệm sâu mì gửi này à, mẹ hẹn nó bù xô ra, chậu tì bì ta. Khả mẹ rô à, xin bé lão ba nè đấy rồi, chỉ mà tí ba mi, tại mẹ phải xem cho tất lại bé mẹ, thằng mẹ quá rồi, xem luôn mẹ ba mu, thằng mẹ quá á, sáu cái biểu hiện này, ai nhìn gì bé thấy cả này, chỉ ông lông nào chỉ, đi ăn lông lợn cũ, thâu dùng lại biểu, vậy xem cũng thằng bé lại bài, hỏi biết gì, xin tí đó là, ở tay ngã má đi, vui cho anh ở tay ba này bài, vậy xem ngã thâu biết gì ngủ mẹ lại đi này, xin em ạ thấy cái này phi toa này bài. Tại mẹ lấy lâu xa tòa lệ sẽ ngủ, anh em biết ông biến thay lại bài. Đó, bác quên sự trả thể, lưu vơ lên em không đó. Tại không thả bộ,
ဒီပစ္စည်းကိုဖောက်ခွဲပြစ်လိုက်နော်စိတ်ခိုက်တွေမှာရှိတယ်ဘသူမဆိုရောတချာအသားတချာပြစ်သွားမှာအသေးချာပဲခင်ဗျားပြောတာမှန်ပါတယ်ဒါပေမဲ့ခင်ဗျားရဲ့လက်နက်ကကျုပ်ရဲ့တက်ကိုတော့ခြေပြက်ပြစ်နိုင်စွမ်းမရှိပါဘူးရှင်းလုံလူမျိုးကအခောင့်ထဲရောက်မှပဲမျက်ရည်ကျမဲ့လူမျိုးပါဝဲဟိဆိုင်ကထောင်မြက်ကွာလက်ထက်ကအရာဝတ္ထုကိုစကြည့်နေရင်ကအရှိကိုတလန်းတိုးလာလိမ့်ပါတယ်ခင်ဗျားတကယ်တသိရှိရင်အဲ့လက်နဲ့ကိုအခုပဲဖောက်ခွဲပြလိုက်စမ်းပါကြောက်ပဲသိမလားခင်ဗျားပဲသိမလားဆိုတာကိုကိုတွဲမျက်မြင်တွေ့ကြုံသွားရတာပေါ့ဟာဟာဟာဝိုင်းဆိုင်ကစကားပြောနေရင်ကနေအရှိကိုတလန်းတိုးတက်လာပြန်ပါတယ်ထောင်မြက်ကွာကအနောက်ကိုတလန်းဆုပ်ပင်လိုက်ရင်ကအဆက်ရင်အကြီးကိုကွက်ကနဲ့လှမ်းကျင်လိုက်ပါတယ်အဆိုင်ချင်းစီကဝိုင်းဆိုင်ကိုအဆိုင်လက်နဲ့ပြစ်ပောက်လိုက်ရတယ်ကိုတက်နဲ့ကူစုပြီးတော့သေပွဲဝင်သွားရတဲ့ကိုအမှတ်မထင်ပြန်မြင်လာပါတယ်ထောင်မြက်ကွာကလက်ထက်ကပောက်ွယ်စေတတ်တဲ့လက်နဲ့ကိုကင်ထားရင်းနဲ့တွေ့တွေ့ဝေဝေဖြစ်လာပါတယ်။မိမိကအစိုက်ချင်းစီကြုံတွေ့ခဲ့ရတဲ့အဖြစ်မျိုးမတွေ့ကြုံရဟုမြေသူမှမပြောနိုင်ပါ။ဝဟိစိန်ကထောင်မြက်ကွာတွေ့ဝင်နေတယ်ကိုရှိတ်စာမိလိုက်တာနဲ့ပြက်ကနေရှိကိုတွန်းလိုက်ပြန်ပါတယ်။ထောင်မြက်ကွာထိတ်လန့်ချောင်ချာသွားပြီးတော့တွေ့ယူတွေ့တဲ့နဲ့ပောက်ွယ်စေတတ်တဲ့လက်နဲ့တွေကိုမြောက်တင်လိုက်ပါတယ်။အနည်းရောက်လက်နဲ့ကဝီးကနဲ့မြောက်တက်သွားရကနေလုံးဝပြောက်ွယ်သွားလိမ့်ပါတယ်။ထောင်မြက်ကွာလက်ထက်ကလက်နဲ့ပြက်ကွယ်သွားတယ်နဲ့မျက်လုံးပြူမျက်စံပြူဖြစ်သွားလိမ့်ပါတယ်။အဲ့အော်ချင်းကြောက်ရွံ့ချင်းထိတ်လန့်ချင်းစားတဲ့အရာတွေကသူမရဲ့စိတ်လင်းကိုလွှမ်းခြုံရစ်ပက်နေပေးပြီ။မိမဆိုခမရလက်နဲ့ဘယ်ရောက်သွားတယ်လဲဆိုတော့တိတ်ကိုသိချင်နေသလား။ရှင်ရှင်ဖမ်းယူသွားလား။ဟုတ်ပါတယ်လို့ပြောဖို့လိုသေးသလားဗျာ။ဝန်ကြီးဆိုင်ကထောင်မြက်ကွာတုံ့လုံနေပုံကိုကြည့်နေရင်းကနေတဟားဟားနဲ့ရေပြင်လိုက်ပါတယ်။ထောင်မြက်ကွာဝိုင်းရင်ဆိုင်ရဲ့အရင်မောတဲ့ဟုမရဏရင်တဲ့ဟုအောက်မေ့နေမိပါတယ်။ဝိုင်းရင်ဆိုင်ကသူမကိုစာချင်နေရင်ကနေအင်းကြီးလက်အိုးထဲမှာအရာဝတ္ထုတစ်ခုကိုထုတ်ယူလိုက်ပြီးတော့လက်ဝါးပြန်ပြန်လိုက်ပါတယ်။အဲဒီအခါမှာတော့လေတဲကိုလွှဲမြောက်သွားတဲ့ကျဲဥရွယ်နေရောင်လက်နက်ကလက်ဝါးပေါ်မှာငြင်းငြင်းတက်တက်ရှိနေတာကိုတွေ့ရပါတယ်။ထောင်မြက်ကွာကတက်ရှူရက်သွားမတက်ဖြစ်သွားပြီးတော့လက်ကနဲ့ထွက်ပြေးသွားလိမ့်ပါတယ်။ဝိုင်းရင်ဆိုင်ကဟက်ကနဲ့ရဲပြီးတော့ပွဲကနဲ့နေအောင်ကျွန်းထိုးခုန်ပြစ်သွားလိမ့်ပါတယ်။အဲ့ကမှာထောင်မြက်ကွာရဲ့အရှိတဲ့တဲ့ကိုဖျက်ကနဲ့ကြားရောက်သွားလိမ့်ပါတယ်။ထောင်မြက်ကွာပြေးလွှားစဲချိန်လင်းတွေကိုတောက်ကနဲ့ရက်ပြင်လိုက်ပြီးတော့မျက်လုံးတွေပြူးသွားလိမ့်ပါတယ်။သူမကောင်းမလို့တူဖြစ်ပြီးတော့ဝိုင်းရေးဆိုင်ရဲ့ကြိုင်အားကနေတိုးထွက်သွားဖို့စူးစမ်းလိုက်ပြန်ပါတယ်။ဒါမှလည်းသူမရဲ့စူးစမ်းမှုကအချိန်နည်းဖြစ်သွားပြီးတော့ဝိုင်းရေးဆိုင်ရဲ့ကြမ်းကြားမှာညံ့နေလိမ့်ပါတယ်။သူမကြမ်းကြားထဲကနေလို့ပေါ့အကောင့်အင်ကုံသုံးပြီးတော့ရှင်ကန်လိုက်ပြီမလဲမိတို့မှလှုပ်ရှားမရပဲဖြစ်နေလေပါရှင်ရှင်ကျမကိုလှုပ်မလားမလှုပ်ဘူးလားမလှုပ်ရင်တော့ကျမနောက်ထပ်လက်နဲ့ကိုဖောက်ခွဲပြလိုက်မယ်ဒါမှပဲနှစ်ယောက်စလုံးတေးကြမှာဝန်ကြီးဆိုင်ကထောင်မြက်ကွာကိုချုပ်ထားရင်ကသူမရဲ့သွေးကြောတွေကိုလျှက်ပြက်တလုံးပိတ်ပြလိုက်ပါတယ်အဲ့နောက်မှာတော့လူချင်းအတာကွာပြီးတော့လက်နဲ့ပုံအိတ်ကိုဆွဲယူကြည့်လိုက်ပါတယ်ဖယားဖယားသူ့အိတ်ထဲမှာလက်နဲ့ပုံတွေ10ခုကျော်ရှိနေပါသေးလားဝိုင်းဆိုင်ကအခုချိန်ကြမှာတုံနှုတ်ချောက်ချာသွားလိမ့်ပါတယ်။ထောင်မြက်ကွာကြောက်ရွံ့ကြီးလို့တောက်တောက်ကြီးရှိရာနေ။အဲ့ဒီလက်နက်တွေပောက်ွယ်သွားရင်တော့နှက်တကြတော့မကယ်နိုင်ဘူးဟုပြောလာလိမ့်ပါတယ်။သူမပြောတဲ့စကားအမှန်စကားဖြစ်နေပါတယ်။ဝိုင်းဆိုင်ကတက်ပြင်းတစ်ချက်ကိုဟင်းကနေချလိုက်ပြီးတော့သူမကိုစာချင်လိုက်ပါတယ်။လက်ထဲမှာလက်နက်ပုံအိတ်ကိုကင်ထားလိမ့်ပါတယ်။အမှန်စကားတစ်ခုနဲ့ခမဲအသက်ကိုချမ်းသာခွေပေးလိုက်ပါမယ်။အခုတော့ဒီတိုင်းပဲရှက်နေပါဦး။မေယံကိုကဲထုတ်ပြတာနဲ့ပိုက်နေတဲ့တွေးကြောတွေကိုပြန်ဖြေပေးပါမယ်။ဝန်ကြီးဆိုင်ကရဲ့နေရနဲ့အနောက်ကိုခုံဆောင်လိုက်ပြီးတော့ကြောက်နိုင်ရင်ကြီးရဲ့အနေကိုအသာတိုးကပ်သွားလိမ့်ပါတယ်။အဲ့နောက်မှာတော့ကြောက်တဲ့နိုင်ရင်ကြီးပေါ်မှာရှိတဲ့ကျဲဥတဲ့ရှိတဲ့ပူလုံးကြီးကိုလက်ဝါးနဲ့ဖိချလိုက်လိုက်ပါတော့တယ်။ပရိုက်တက်များရှင်ပရိုက်တက်များခုနဆင်ခဲ့ရတဲ့ဇလန်းလေးကတော့တက်ကတူနေလင်းအောင်ရဲ့တိုင်းသမားရဲ့အညို့လို့အမည်ရတဲ့တိုင်းဇလန်းလေးအပိုင်39ပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လည်းကြံရှိနေသေးတဲ့အပိုင်းတွေကိုကျမတို့ရဲ့တိုင်းရတဲ့တိုင်းမဲ့ channel ကနေပြီးတော့ပြန်လည်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက် project များလုံးကစောင့်မျှော်လို့နားဆင်ပေးပါအောင်ရှင်။နားဆင်ရပေးခဲ့ကြတဲ့ project များလုံးပဲပျော်ရွှင်စရာကောင်းတဲ့နေရာတွေကိုပဲအစင်တော်ရပိုင်ဆိုင်နိုင်ကြပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။